အခုဆက်ပြီးတော့တွေ့ဆုံမြေမြန်ကန်စီစဉ်ကိုတင်ဆက်ပေးကြပါမယ်။မြန်မာရေးမှာအမြဲတမ်းဗီဒီယိုအာဏာသုံးပြီးတော့ပယ်ချနေတဲ့တရုတ်နဲ့ရုရှားတို့ရှိနေတဲ့လုံခြုံရေးကောင်စီမှာဒီတစ်ချိန်မြန်မာစစ်အာဏာသိမ်းမှုကိုကင်တွယ်မဲ့အလားအလာမြန်မာစစ်ခေါင်းဆောင်တွေအပေါ်မှာပြစ်မှတ်ထားတန်ခတ်မှုအစ်စ်တွေချမှတ်ထားတဲ့အမေရိကန်ဘက်ကရောပြင်းထန်တဲ့အရေးယူမှုတွေထပ်ပြီးလှုပ်လာမဲ့အလားအလာစာတာတွေနဲ့ပတ်သက်လို့နယူးယောက်အခြေစိုက် HRW လူအခွင့်ရေးစောင့်ကြည့်ရေးအဖွဲ့ကြီးရဲ့အာရှရေးရာအမှုဆောင်ညွှန်ကြားရေးမှူး Brett Adams ကိုမှတ်အင်ဂျင်တိုင်းက Skype ကနေတဆင့်ဆက်သွင်းမေးမြန်းထားပါတယ်ရှင် Welcome Brett Thank you ကျေးဇူးတင်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်လို့ကျွန်တော်စကားပြောရတာစိတ်မကောင်းပါဘူးနောက်ဒဏ်ခတ်ပိတ်ဆို့မှုတွေအခြားအရေးယူမှုကိစ္စတွေကိုပြောစရာလိုလိမ့်မယ်လို့ကျွန်တော်မျှော်လင့်မထားခဲ့ဘူး Sure. Yeah. ဒီမှာဆုံးနေအခုလိုမြေမြန်ကန်အတွက်အထင်ပြတာကျေးဇူးတင်ပါတယ်။ဒီကရက်တဲ့သတင်းပတ်တွေအတွင်းကသမ္မတဘိုင်ဒန်အစိုးရကနေအာဏာသိမ်းမြန်မာစစ်ကောင်းဆောင်တွေအပေါ်မှာဒဏ်ခတ်အရေးယူမှုအသစ်ကိုချမှတ်ခဲ့ပါတယ်။အဲ့ဒီလိုအရေးယူမှုဟာဘယ်လောက်ထိအရေးပါသလဲရှင်။ I think it's a good first step. We had hoped ကျွန်တော်ကတော့ကောင်းမွန်တဲ့ပထမခြေလှမ်းလို့မြင်ပါတယ်။ဒီထက်ပိုပြီးအရေးယူတဲ့အဆင့်မျိုးအမေရိကန်အစိုးရကလှုပ်လိမ့်မယ်လို့ကျွန်တော်မျှော်လင့်ထားခဲ့တာပါလာမယ့်ရက်သတင်းပတ်အတွင်းပုဂ္ဂိုလ်တဦးချင်းစီအလိုက်လူအမြောက်အများနဲ့စီးပွားရေးလုပ်ငန်းအများအပြားကိုအရေးယူလိမ့်မယ်လို့ကျွန်တော်နားလည်ထားပါတယ်အာဏာသိမ်းမှုရဲ့အကျိုးဆက်တွေနဲ့ပတ်သက်လို့နေပြည်တော်မှာရှိတဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့သူ့ရဲ့အပေါင်းအပါတွေအရေးယူတန်ခတ်မှုမှာတေချာမှုရှိရေးအလွန်အရေးကြီးပါတယ်သတင်းအချက်လက်တွေပိတ်ပင်တာလူတွေကိုယာနဲ့ချီထိမ့်သိမ်းထားတာစားတဲ့လူအခွင့်အရေးချိုးဖောက်မှုတွေရှိနေတာပါနောက်ပြီးကျွန်တော်တို့အားလုံးစိုးရိမ်နေကြတဲ့သွေးထွက်တန်ရိုဖြစ်တာတွေကာကွယ်ဖို့ကြိုးစားကြရမှာပါလမ်းပေါ်အတွက်စန္ဒပြသူတွေကိုဖြိုခွဲဖို့အတွက်နောက်တစ်ဆင့်အနေနဲ့သူတို့ဘာလုပ်မယ်ဆိုတာလူတိုင်းကစိုးရိမ်နေကြပါတယ် So that the president Biden ပြောသွားတဲ့အထက်မှာအမေရိကန်မှာရှိနေတဲ့မြန်မာအစိုးရပိုင်ဆိုင်မှုဒေါ်လာ1ဘီလီယံကိုအမေရိကန်အစိုးရကထိန်းချုပ်ထားမယ်ဆိုတဲ့အချက်ပါဝင်ပါတယ်။ဒီအချက်ကမြန်မာစစ်တပ်ဖွဲ့စည်းထားတဲ့အုပ်ချုပ်ရေးကောင်စီကိုတကယ်ပဲထိခိုက်မှုတွေရှိနိုင်သလားရှင်။ Well, it's an incredibly strong signal. I don't think anybody ပြောနိုင်လောက်အောင်ပြင်းထန်တဲ့အချက်ပြောင်းမှုဖြစ်ပါတယ်။အမေရိကန်မှာမြန်မာအစိုးရရဲ့ပိုင်ဆိုင်မှုဒေါ်လာ1ဘီလီယံတန်ဖိုးရှိတယ်ဆိုတာဘယ်သူမှသိလိမ့်မယ်လို့ကျွန်တော်မထင်ပါဘူး။ဒီပိုင်ဆိုင်မှုတန်ဖိုးဟာအခြေခံအားဖြင့်ဆိုရင်ငွေသားကြီးတက်တက်ဖြစ်ပါတယ်အားလုံးသိကြတဲ့အတိုင်းမြန်မာစစ်တပ်အနေနဲ့သူ့ဘာသာသူရှင်တန်ရပ်တည်နိုင်တဲ့အခြေအနေရှိပါတယ်တဘာဝတန်ရာဇာတတူးဖော်ရေးလုပ်ငန်းတစ်လုပ်ငန်းရေနံနဲ့တဘာဝတံငွေစတာတွေဟာစစ်တပ်အတွက်ကိုပိုင်ဝင်ငွေအနေနဲ့ချမ်းသာကြွယ်ဝစေခဲ့ပါတယ်ဒါကြောင့်စီးပွားရေးအရဒဏ်ခတ်ပိတ်ဆို့တယ်ဆိုတာဟာတာမန်ပြည်သူတွေကိုထိခိုက်စေတယ်လို့အများကပြောကြပါတယ်ဒါပေမဲ့အခုလိုရန်ပုံငွေမျိုးကတာမန်ပြည်သူတွေစီထိအမှန်တကယ်ရောက်တာမျိုးမရှိပါဘူးတမတော်နဲ့သူ့ရဲ့ခရိုနီအတိုင်းဝိုင်းအတွင်းမှာအကျင့်ပြက်ခြားစားမှုတွေကမယုံနိုင်လောက်အောင်ရှိနေတာပါအာနာမသိငင်အချိန်တွေတုန်းကဆိုရင်အာဂရီလိုက်စားမှုတွေနဲ့ပတ်သက်လို့ပြည်သူများအမျက်ဒေါသထွက်ခဲ့ကြပါတယ်ဒါကြောင့်အခုဒီကိစ္စကစစ်ဘိုလ်ချုပ်တွေရဲ့ကြွယ်ဝချမ်းသာမှုအလုံးအန္တရာယ်နဲ့ရင်ဆိုင်ရဖို့ရှိနေကြောင်းနဲ့အာနာသိမ့်မှုဟာသူတို့ကိုပိုပြီးဆင်းရဲစေတယ်ဆိုတာကိုအမေရိကန်ဘက်ကပြင်းပြင်းထန်ထန်အချက်ပြလိုက်တာလို့မြင်ပါတယ်အလားတူစစ်ဘုတ်ချုပ်တွေအနေနဲ့အာဏာသိမ်းမှုရလဒ်အဖြစ်သူတို့ရဲ့အခြားဝင်ငွေအရင်းအမြစ်တွေနိုင်ငံတကာဘဏ်တွေနဲ့ပိတ်ဆို့အရေးယူခံရမှုတွေရင်ဆိုင်ရဖို့ရှိလာမယ်လို့ကျွန်တော်မျှော်လင့်ပါတယ် But you know the US already I mean US has been sanctioning ဒါပေမဲ့အမေရိကန်ကမြန်မာစစ်တပ်ပေါ်မှာလွန်ခဲ့တဲ့နှစ်ပေါင်း30ကျော်ကတည်းကပိတ်ဆို့အရေးယူမှုတွေလုပ်ခဲ့တာပါဒါပေမဲ့အိန္ဒိချင်းတရုတ်အိန္ဒိယထိုင်းစတဲ့နိုင်ငံတွေနဲ့နယ်စပ်ကုန်သွယ်ရေးကနေမြန်မာစစ်တပ်ကဝင်ငွေတွေရနေပါတယ်အဲ့တော့အခုတစ်ခေါက်ဒဏ်ခတ်အရေးယူမှုအစ်စ်ကရောစစ်ဘုတ်ချုပ်တွေကိုတကယ်ပဲထိရောက်မှုရှိနိုင်ပါမလား Well, it's a good question. I mean, how effective will the sanctions be? But let's remember that there were very strong sanctions. ဒါကတော့မေကွန်ကောင်းတစ်ခုပါကျွန်တော်ဆိုလိုတာကပိတ်ဆို့မှုတွေဟာဘလောက်အထိထိရောက်မှုရှိမလဲအလွန်ပြင်းထန်တဲ့ဒဏ်ခတ်အရေးယူမှုတွေချမှတ်ခဲ့တဲ့1990ပြည့်နှစ်တွေနဲ့2000ပြည့်နှစ်တွေရဲ့အချိန်ကာလတွေကိုပြန်ကြည့်ရင်စစ်တပ်အနေနဲ့နောက်ဆုံးမှာပြုပြင်ပြောင်းလဲရေးကိုစတင်ဖို့ဆုံးဖြတ်ခဲ့တဲ့အကြောင်းရင်းကဒီလိုပြင်းထန်တဲ့ပိတ်ဆို့အရေးယူမှုတွေကြောင့်ဖြစ်ပါတယ်လူအများပြားကတော့ပြောခဲ့ပါတယ်စီးပွားရေးအရာပိတ်ဆို့မှုတွေဟာအလုံးမဖြစ်ဘူးလို့ပြောခဲ့ပါတယ်ဒါပေမဲ့တကယ်တမ်းထိရောက်ခဲ့တာပါဒီပိတ်ဆို့မှုတွေအရန်ကိုကျယ်ပြန့်ခဲ့ပြီး
စစ်တပ်သားမကပြည်သူတွေကိုပါထိခိုက်စေခဲ့ပါတယ်။ဒါကြောင့်ဒီတစ်ချိန်မှာပြစ်မှတ်ထားပိတ်ဆို့တယ်ဆိုတာကိုပိုပြီးလှုံ့ဆော်ဖို့ကျွန်တော်တို့တောင်းဆိုခဲ့ကြတာပါ။ဒါကြောင့်စီးပွားရေးအရာပိတ်ဆို့မှုဟာအလုပ်ဖြစ်ပါတယ်။ဆိုလိုတာကစစ်တပ်အနေနဲ့ပြုပြင်ပြောင်းလဲလုပ်ငန်းစဉ်တွေကိုလုပ်ခဲ့ရတဲ့နံပါတ်၁အကြောင်းရင်းကစီးပွားရေးကျဆင်းခဲ့တာကြောင့်ဖြစ်ပါတယ်။ဒီတော့အခုမေကွန်းကဒီပိတ်ဆို့မှုအသစ်ကိုအမေရိကန်နဲ့ဥရောပတမကတို့တာမကအိန္ဒိချင်းနိုင်ငံတွေကရောအကောင့်ထဲပေါ်မှာလားခမရပြောသလိုထိုင်းရောပါမှာလားတရုတ်ရောပါမှာလားဒါပေမဲ့ဒီဒီချိန်အာဏာသိမ်းမှုကိုကမ္ဘာအနှံ့တုံ့ပြန်မှုကအလွန်ပြင်းထန်တဲ့အတွက်ကျွန်တော်တို့မှမျှော်လင့်ချက်တချို့ရှိနေပါတယ်ဘူဂျောမူကြီးမင်းအွန်လိုင်းတို့ဘက်ကဒီလိုပြင်းထန်တဲ့တုံ့ပြန်မှုမျိုးကနေလွတ်မြောက်မယ်လို့ထင်နေကြတာကအံ့အားသင့်စရာပါကဘာကြီးကပိုးပိုသေးလာပြီးလူတိုင်းအနီးကပ်အာယုံဆိုင်စောင့်ကြည့်နေကြတာပါနောက်တစ်ခုတကယ်စိတ်ဝင်စားစရာကောင်းတာကကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ကြေညာချက်ကိုတရုတ်ကတားမြစ်ခဲ့ခြင်းမရှိဘဲလိုက်လျောခဲ့တဲ့အချက်ဖြစ်ပါတယ်ဒီကြေညာချက်ဟာအလွန်အရေးကြီးပါတယ်နောက်ပြီးမြန်မာနိုင်ငံဆိုင်ရာတရုတ်တံအမတ်ကြီးကနေသူတို့အနေနဲ့ကြိုးတင်အသိပေးမခံရဘူးလို့ထုတ်ပေါ်ပြောဆိုသွားတာပါသူကဘာကြောင့်လူသိရှင်ကြားပြောရသလဲအနာသိမှုမှာသူ့ကိုဆွဆွဲအပြစ်တင်ခံရတာမျိုးတရုတ်ကမလိုလားလို့ဖြစ်ပါတယ်နောက်ပြီးအခုလိုစစ်အာဏာသိမ်းတာကိုတရုတ်အနေနဲ့မလိုလားဘူးဆိုတာကိုဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့အခြားစစ်ဗိုလ်ချုပ်တွေကိုအသိပေးလိုက်တာလည်းဖြစ်ပါတယ်ဒါကြောင့်ဒီတစ်ချိန်မှာစစ်တပ်နဲ့ခရိုနီအပေါင်းပါတွေကိုတိတိကျကျပြစ်မှတ်ထားပြီးနိုင်ငံတကာအတိုင်းဝိုင်းအားလုံးပူးပေါင်းပါဝင်အရေးယူပိတ်ဆို့မှုတွေကိုမြင်ရဖို့ရှိလိမ့်မယ်လို့ကျွန်တော်ယူဆပါတယ်။ So if the military government တကယ်လို့ညီငင်းချင်းချင်းဆန္ဒပြနေသူတွေကိုစစ်တပ်ကအင်အားသုံးဖြိုခွဲလာမယ်ဆိုရင်ပိုးပြီးပြင်းထန်တဲ့အရေးယူမှုတွေကိုတိုးမြှင့်လှုံ့ဆော်သွားမယ်လို့ American အစိုးရကကြေညာထားတာဆိုတော့ဘလို့မျိုးပြင်းထန်တဲ့အရေးယူမှုတွေကိုသူတို့ကလုံနိုင်မှုရှိမလဲရှင်။Yeah, well, look, first, let's hope that the military doesn't do that. ပထမဆုံးပြောချင်တာကစစ်တပ်ကအဲ့ဒီလိုမလုပ်ဘူးလို့မျှော်လင့်ပါတယ်။သူတို့မှာအခြားရွေးချယ်စရာတွေရှိတာပါ။ပထမဆုံးရွေးချယ်မှုကဒီဆုံးဖြတ်ချက်ဟာမှားယွင်းမှုတစ်ခုဖြစ်ပြီးဝန်ခံစရာမလိုဘဲထွက်ပေါက်ကိုရှာဖို့နီလန်းဖြစ်ပါတယ်။သူတို့အမှားလုပ်မိမှန်သူတို့ဘယ်တော့မှဝန်ခံမှာမဟုတ်ပါဘူး။ဒုတိယကတော့ရွေးကောက်ပွဲအစ်စ်လုပ်ရေးကိစ္စကိုအရှိန်မြင့်တင်ဖို့ဖြစ်ပါတယ်။ဒီနေရာမှာဒေါအောင်ဆန်းစုကြည်နဲ့ NLD ခေါင်းဆောင်တွေကိုပါဝင်ခွင့်ပြုဖို့လိုပါလိမ့်မယ်။ဒီလိုမဟုတ်ဘူးဆိုရင်ဘယ်သူကမှလွတ်လပ်ပြီးတရားမျှတမှုရှိတယ်လို့ယူဆမှာမဟုတ်ပါဘူး။ဒါပေမဲ့1988ခုနှစ်စစ်တပ်ကအကြမ်းဖက်ဖြိုခွဲခဲ့တာမျိုးအခုစစ်ဗိုလ်တွေကဆုံးဖြတ်နိုင်ပါတယ်။သူတို့မှနိုင်ငံတကာကြောထောက်နောက်ခံပေးတာမရှိပါဘူး။ကျွန်တော်အမြင်ကတော့တရုတ်ကပဲပထဝီနိုင်ငံရေးအကြောင်းပြချက်နဲ့နည်းနည်းပါးပါးပုံစံမျိုးထောက်ခံပါလိမ့်မယ်။ဒါပေမဲ့ကုလသမဂ္ဂလုံခြုံရေးကောင်စီမှတရုတ်ကပြင်းပြင်းထန်ထန်ကန့်ကွက်တဲ့ပုံစံမျိုးကိုမြန်မာစစ်ဗိုလ်ချုပ်တွေဘက်ကရှိမှမဟုတ်ပါဘူး။လုံခြုံရေးကောင်စီကလည်းကုလသမဂ္ဂအဖွဲ့ဝင်နိုင်ငံအကုန်လုံးမဖြစ်မနေလိုက်နိုင်ရမယ့်အရေးယူဆောင်ရွက်ချက်မျိုးချမှတ်ကောင်းချမှတ်နိုင်ပါတယ်။လုံခြုံရေးကောင်စီပိတ်ဆို့အရေးယူမှုတွေဟာနိုင်ငံတကာဥပဒေနဲ့အညီဆောင်ရွက်ဖို့လိုပါတယ်။ ICC နိုင်ငံတကာရာဇဝတ်ခုံရုံးမှစစ်ကောင်ဆောင်တွေကိုအာဏာသိမ်းတဲ့အတွက်ကြောင့်မဟုတ်ဘဲရိုရင်ဂျာအကြက်တဲနဲ့ပတ်သက်လို့တာဝန်ခံမှုတာဝန်ယူမှုရှိလာစေတဲ့အဆင့်တွေတိုးမြင့်ဆောင်ရွက်တာတွေကျွန်တော်တို့မြင်တွေ့လာရနိုင်ပွဲရှိပါတယ်။အရင်ကတရုတ်နဲ့ရုရှားကနိုင်ငံရေးအရာကြောထောက်နောက်ခံပေးထားတဲ့အတွေ့ ICC ရာဇဝတ်ခုံရုံးကနေလွတ်နေတာဖြစ်ပါတယ်။တကယ်လို့စစ်တပ်ကစန္ဒပြသူတွေကိုပြင်းပြင်းထန်ထန်ဖြိုခွင်းဖိနှိပ်ခဲ့မယ်ဆိုရင်တရုတ်ကနေလုံခြုံရေးကောင်စီရဲ့အရေးယူမှုကိုလိုက်လျောနိုင်ပါတယ်။ဒါကြောင့်နိုင်ငံတကာဘက်အလွန်အလွန်ပြင်းထန်တဲ့တုံ့ပြန်မှုတွေရှိလာလိမ့်မယ်ဖြစ်ပါတယ်။ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အနေနဲ့သူတို့ဘာသာသူတို့အတော်လေးအထီးကျန်ဖြစ်လာတယ်ဆိုတာသိလာပါလိမ့်မယ်။နောက်ပြီးတပ်မတော်ထဲမှာရှိတဲ့အရန်ဆိုးဆိုးဝါးဝါးဖြစ်နေတဲ့ခေါင်းဆောင်မှုအပိုင်းအတွက်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုအခြားစစ်ဗိုလ်ချုပ်တွေကဖယ်ရှားဖို့လှုပ်ကောင်းလှုပ်လာနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်။So, you know, most of the analysis, including UN experts, find out that the impunity is the most important thing. The government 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 is the most important thing. Yeah, I mean, there's no doubt that... စစ်တပ်ရဲ့အာဏာသိမ်းမှုကိုကြည့်ရင်သူတို့ဟာဥပဒေရဲ့အထက်မှာရှိနေတယ်လို့ခံယူထားတယ်ဆိုတာတန်လျာဖြစ်စရာမလိုပါဘူးဥပဒေတွေကသူတို့နဲ့မသက်ဆိုင်တယ်လို့ဖြစ်နေပါတယ်လွန်ခဲ့တဲ့နှစ်အနည်းငယ်လောက်ကကျွန်တော်နေပြည်တော်ကိုရောက်ရှိချိန်မှာဒုတိယကာကွယ်ရေးဝန်ကြီးနဲ့တွေ့ဆုံခွင့်ရခဲ့ပါတယ်
လက်ခံတွေးဆုံခွင့်ရလိမ့်မယ်လို့ကျွန်တော်ကမျှော်လင့်မှထားခဲ့တာပါနှစ်ဖက်တွေးဆုံတဲ့အခါမှာတော့တာဝန်ခံမှုတရားမျှတမှုနဲ့ပြစ်ဒဏ်ကနေကင်းလွတ်ခွင့်ပေးတဲ့ကိစ္စတွေနဲ့ပတ်သက်လို့ကျွန်တော်တို့စကားပြောကြတဲ့အခါမှာစစ်တပ်အနေနဲ့လူအခွင့်အရေးထင်ထင်ရှားရှားချိုးပေါက်တာလုံးဝမရှိခဲ့ဘူးလို့ပြက်ပြက်သားသားညှင်းဆိုခဲ့ပါတယ်စစ်တရားစီရင်စနစ်ကလည်းဆွဆွဲတိုင်ကြားမှုအလုံးကိုဖြည့်ရှင်းပေးတယ်လို့သူကပြောပါတယ်သူအနေနဲ့အမှန်တကယ်ယုံကြည်မှုရှိမရှိကျွန်တော်တို့မဆုံးဖြတ်နိုင်ပေမဲ့လက်တွေ့မှာအမှန်တကယ်ဖြစ်ရတဲ့အလွန်ဝေးကွာနေတာလားလိန်ပြောနေတာလားဝေခွဲမရဖြစ်ခဲ့ပါတယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်သူတို့ဟာဘယ်တော့မှအပြစ်ပေးအရေးယူခံရတာမျိုးမခံရဘူးလို့ဖြစ်နေပါတယ်ဒုတိယကာကွယ်ရေးဝန်ကြီးနဲ့တွေ့ဆုံခဲ့တဲ့ကိစ္စကိုဥပမာပေးပြောကြားခဲ့တာကမကောင်းတဲ့ယုံကြည်မှုနဲ့သူတို့လှုပ်ဆောင်နေတယ်ဆိုတာဖြစ်ပါတယ်ဒါကြောင့်တပ်မတော်မှရှိတဲ့ဒီလိုခံယူချက်မျိုးမပြောင်းမလဲပဲရှိနေတာနိုင်ငံတကာလူသားချင်းစာနာမှုဥပဒေစစ်ရာဇဝတ်မှုဥပဒေတွေကိုယုံကြည်ပြီးဂုံတိတ်ခါရှိတဲ့စစ်တပ်ဖြစ်လာဖို့တန်ဒိဋ္ဌံခိုင်မာမှုမရှိမချင်းတပ်မတော်အတွင်သူတို့ချမှတ်ထားတဲ့ပုံစံကိုဘယ်တော့မှပြောင်းလဲမှာမဟုတ်ဘူးလို့ကျွန်တော်မြင်ပါတယ် Thank you Brad for joining us and giving your time Thank you very much ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင့်